ကလေးနှစ်ယောက်ကိုအခန်းတစ်ခန်းထဲမှာအတူထားဖို့ဆိုတာရိုးရှင်းတယ်လို့ထင်ရပေမဲ့အခန်းကျယ်ဝန်းက3.1 မီတာနဲ့3.8 မီတာပဲရှိတဲ့အခါမှာတော့တကယ်ကိုစိန်ခေါ်မှုတစ်ခုပါပဲပုံမှန်အဖြစ်တော့အဲ့ဒီအရွယ်အစားဟာကတင်တစ်လုံးနဲ့ဗီဒီယိုတစ်လုံးပဲဆက်ပါတယ်ဒါပေမဲ့ဖခင်ဖြစ်သူကတော့အဆင်ပြေအောင်လုပ်နိုင်ခဲ့ပါတယ်အစပိုင်းမှာသူဟာကတင်နှလုံးကိုဘေးချင်းရှင်ပြီးထားခဲ့ပါတယ်ကလေးတွေအတွက်ကိုယ်ပိုင်လွတ်လပ်ခွင့်မရှိဘဲနေတိုင်းရန်ဖြစ်နေကြပါတယ်စာရေးစာပွဲနဲ့ဗီဒီယိုနှစ်ခုလုံးထားဖို့နေရာတော့မလုံလောက်ပါဘူးသူဟာတစ်ခုမဟုတ်တစ်ခုကိုရွေးချယ်ခဲ့ရပါတယ်ဒါဟာတိတိတတ်တာကိုအဆင်မပြေခဲ့ပါဘူးဒါကြောင့်သူဟာအခန်းတစ်ခုလုံးကိုပြန်လည်ဒီဇိုင်းဆွဲဖို့ဆုံးဖြတ်ခဲ့ပါတယ်သူဟာခိုင်ခန့်တဲ့တံမဏိပေါင်ကိုအရင်ဆုံးကဟေဆော်ပြီးအပြင်ဘက်မှာပိုခိုင်ခန့်ပြီးလှပအောင်တစ်သားပြားတွေနဲ့ကာယံခဲ့ပါတယ်လေဝင်လေထွက်ကောင်းပြီးစိုးထိုင်းစတန်ခံနိုင်တဲ့ဆင်းမြင့်တစ်ခုကိုတက်စင်ကအပေါ်မှာမွေးရနှစ်ခုတင်ခဲ့ပါတယ်နေရန်တွေကိုတော့တက်တောင့်တက်တာရှိစေဖို့ပျော့ပြောင်းတဲ့အချက်ပြားတွေနဲ့ကာယံထားပါတယ်ကတင်တစ်လုံးချင်းစီရဲ့ကောင်းရင်မှာစပွဲငယ်လေးတစ်ခုစီလုပ်ပေးထားပါတယ်အလဲမှာတော့ကြောချင်းကပ်ဗီဒီယိုနှလုံးကိုထည့်သွင်းထားပါတယ်တစ်လုံးကအကိုဖြစ်သူရဲ့နေ့စဉ်ဝတ်အဝတ်စားတွေအတွက်ဖြစ်ပြီးနောက်တစ်လုံးကတော့ညီမဖြစ်သူအတွက်ပါအရန်ကိုလက်တွေ့ကြပြီးနေရာလွတ်ကိုတက်တာစေပါတယ်ဖုံးအားသွင်းရတာအဆင်ပြေစေဖို့အတွက်ပလက်ပေါက်တွေကိုလည်းတက်ဆင်ပေးထားပါတယ်အဲ့ဒီအောက်မှာတော့မိန်းကလေးအတွက်တီးတန့်ဗီဒီယိုတစ်ခုရှိပြီးသူမရဲ့အဝတ်စားနဲ့ကိုယ်ပိုင်ပစ္စည်းတွေကိုတေးသေးတက်တက်စီစဉ်ထားပါတယ်အလဲကတွဲလောင်းဗီဒီယိုလေးမှာတော့သူတို့အကြိုက်ဆုံးကာတွန်းစာအုပ်တွေကိုထားရှိပါတယ်အောက်ကအန်ဆွဲတွေကတော့မုန့်တွေထားဖို့အကောင်းဆုံးပါပဲကတင်နှလုံးကြားမှာခောက်လို့ရတဲ့ပတင်းပေါက်လေးတောင်တက်ဆင်ပေးထားပါသေးတယ်ဖွင့်ထားတဲ့အခါကလေးတွေအတူတူစကားပြောပြီးစာကြက်နိုင်ပါတယ်ပိတ်လိုက်ရင်တော့သူတို့တယောက်ချင်းစီအတွက်ကိုယ်ပိုင်နေရာလေးဖြစ်သွားတာပေါ့အတက်ဆင်းလို့ရလွယ်ကူစေဖို့အတွက်လှေကားထစ်လေးတွေနဲ့ခုံးပုံစံတကားပေါင်နှစ်ခုရှိပါတယ်ဘေးတစ်ဖက်တစ်ချက်စီမှာတူညီတဲ့စာရေးစပွဲလေးတွေရှိပြီးကလေးနှစ်ယောက်လုံးအတွက်ကိုယ်ပိုင်စာချက်ခန်းလေးတွေဖြစ်စေပါတယ်ပါလွာတဲ့လိုက်ကလေးတွေကကိုယ်ပိုင်လွတ်လပ်ခွင့်ကိုပိုရရှိစေပါတယ်အဲယာကုန်းကိုလည်းမျက်နှာချက်ထဲမှာတေးသေးတက်တက်ဝတ်ထားပါတယ်အဲ့ဒီအောက်မှာတော့အပေါ်မှာစောင်းတွေထားပြီးအောက်မှာအဝတ်စားတွေချိတ်ထားတဲ့ဗီဒီယိုအကြီးကြီးရှိပါတယ်အဝတ်စားတွေကိုကလေးတစ်ယောက်ချင်းစီအတွက်တီးတန့်စီချိတ်ဆွဲထားပြီးအောက်မှာအန်ဆွဲကြီး၄ခုရှိပါတယ်တစ်ဖက်ကကောင်လေးရဲ့ခြေအိတ်နဲ့အတွင်းခံတွေအတွက်ဖြစ်ပြီးနောက်တစ်ဖက်ကတော့ကောင်မလေးရဲ့ကိုယ်ပိုင်ဝတ်စားတွေအတွက်ပါမှန်တကားကဖုံမဝင်အောင်ကာကွယ်ပေးပါတယ်နောက်ဆုံးမှာတော့ကလေးတွေစိတ်ကြိုက်ပုံဆွဲပြီးသူတို့ရဲ့ဖန်တီးမှုကိုဖော်ပြနိုင်ဖို့ကြောက်တင်ပုံကြီးတစ်ခုကိုထည့်ပေးထားပါတယ်ဒီလိုဒီဇိုင်းမျိုးကတင့်အိမ်အတွက်လည်းအကောင်းဆုံးဖြစ်နိုင်ပါတယ်အခုအခန်းထဲကိုတစ်ချက်လောက်လှည့်ကြည့်လိုက်ရအောင်